မိတ်ဆက်အန်တာတိန်မန့်ကပြုလုပ်တဲ့မိတ်ဆက် Charity Dance Festival အကပြိုင်ပွဲကိုဇန်နဝါရီ6ရက်နေ့ကလှမ်းသက်စင်တာမှာပြုလုပ်ခဲ့ပါတယ်။ဒီပွဲဟာ Japan Hat Prahita အဖွဲ့ကကူညီထောက်ပံ့ပေးထားတဲ့ Dream Train ဘီးဘမဲ့ကလေးလေးတွေရဲ့အကအလှတွေကြံ့သပုံနဲ့မြန်မာနိုင်ငံကအကပညာရှင်တွေအရေးချင်းတိုးတက်လာဖို့ကြိုးစားတာပါ။ဒီပြိုင်ပွဲမှာမိတ်ဆက် Entertainment ကအကဆရာတွေနဲ့ Hollywood ရုပ်ရှင် Startup ဇာတ်ကားမှာပါဝင်ပြုဆောင်ခဲ့တဲ့ Hip Hop Dancer Mari Koda တို့ကအကဲဖြတ်တိုင်အဖြစ်ပါဝင်ခဲ့ကြပါတယ်။ဆရာမင်းဆောင်ကダンスを通してမင်းငယ်မှာဟီရိုဒန်အကပြိုင်ပွဲတွေအများကြီးမရှိတဲ့အတွက်မြန်မာအကပညာရှင်တွေကိုလည်းပွဲထုတ်ချင်တာကြောင့်ဒီပြိုင်ပွဲကိုပြုလုပ်တာပါနောက်ပိုင်းမှာလည်းဆက်လုပ်သွားမှာပါဒီအကပြိုင်ပွဲပြုလုပ်လိုက်တာဟာဂျပန်နဲ့မြန်မာကြားမှာညီညွတ်မှုဖလှယ်တလိုမျိုးလည်းဖြစ်သွားပါတယ်ဒန်ဆာရီနေနဲ့ကိုတက်ကြွနဲ့ပညာနဲ့မြန်မာနိုင်ငံကိုနာမည်ကြီးအောင်ကြိုးစားစီစဉ်ပါတယ်နောက်ပိုင်းလည်းဆက်ပြီးကြိုးစားသွားစီစဉ်ပါတယ်အကအမျိုးသားတွေမှာပါဝင်ကပြဖွဲ့ပြီးနေတဲ့ဒန်ဆာတွေအားလုံးအကအမျိုးသားမခွဲပဲအတူတူတစုတစည်းရဲ့အချိန်ပြည့်ကြိုးစားသွားစီချင်ပါတယ်ဒီပြိုင်ပွဲကိုအကအဖွဲ့73ဖွဲ့လာရောက်ရှင်ပိုင်ခဲ့ကြပြီးပထမဆုံး9သိန်းကျပ်ကို Creative Dance Crew Dancer အဖွဲ့ကရရှိခဲ့ပြီးဒုတိယဆုသုံးသိန်းကို Here and Now Dancer အဖွဲ့တတိယဆုသိန်းကျပ်ကို H&M Dancer အဖွဲ့တို့ကရရှိခဲ့ကြပါတယ်။ပထမဆုံးရရှိတဲ့အဖွဲ့ကကိုခန့်မုံစင်ကတော့ပြည်ပအထူးတွားရောက်ရှင်ပြိုင်ကျင်းနေသူပါပြောလို့ရှိရင်တော့ဒီပထမရတော့လေဟိုအရင်အမှန်တက်နေပါဘူးပြောလို့ရှိရင်တော့ဒီမြန်မာနိုင်ငံတွေမကရဲနဲ့ overseas မှာသွားပြီးတော့ဗာပြိုင်ဝဲအများကြီးဝင်ပြိုင်ရှင်ပြိုင်ချင်းသိပါရဲ့ခင်ဗျာဟုတ်ဒီလိုပြိုင်ဝဲလို့တဲ့အတွက်အများကြီးကောင်းပါရဲ့ဘာဖြစ်လို့ဆိုတော့မြန်မာနိုင်ငံမှာအခုနောက်ပိုင်းကလည်းအကခစ်စားလာရတဲ့လူငယ်တွေကလည်းတော်တော်များများအကောက်ယူထွက်လာတဲ့အတွက်ဒီလိုပြိုင်ဝဲမျိုးလို့တဲ့အတွက်ဟိုတကယ်တော်ရဲ့တကယ်တက်တဲ့လူမျိုးတွေပို့ပြီးတော့များလာပါဘောများလာပြီးတော့ဒီအဲ့လိုတော်ရဲ့လူတွေကလည်းဟိုဒီမြန်မာနိုင်ငံမှာပဲဟိုနာမည်ကြီးအောင်မလုပ်ခဲနဲ့ဟို overseas မှာမြန်မာ present လုပ်ပြီးတော့သွားပြီးတော့ပြိုင်ရင်တော့ပို့ပြီးတော့ကောင်းပါရဲ့လို့ပြောနေပါတယ်နောက်ဖက်မှာပါဝင်တဲ့ကုတော်စင်တွေကတော့ဒီပြားစုအတွက်ကျင်းနဲ့အားရခဲ့သလိုကနေရရင်ဖက်ပုတ်တစ်ခုရတယ်လို့လည်းသူ့ရဲ့ခံစားချက်ကိုပြောပြခဲ့ပါတယ်ရှိတယ်ဆိုရင်ကြားရတာကျွန်တော်မိကုန်လေးစူးစီးပြီးတော့ကျွန်တော်မိကုန်ခဏရောက်ပေါ့နော်စူးစူးစီးပြီးတော့ဒီမှာဟိုမအားရဲ့ဓာတ်နဲ့ရောက်ဒီဘက်ပြန်ရဲမယ်ဆိုပြီးတော့ကျွန်တော်တို့စဉ်းစားခဲ့ပါတယ်ဒုက္ခအများကြီးတွေ့ခဲ့ပါတယ်အခက်အခဲတွေအများကြီးတွေ့ခဲ့ပါတယ်ဒါပေမဲ့လို့ကျွန်တော်ရောက်အောင်ဖြစ်အောင်ဒီဘက်ရာသီဒုက္ခများကြီးဖြစ်ဖြစ်ဆိုပြီးတော့ကျွန်တော်တို့ဒီဘက်မှာဘယ်လောက်ဒီအကောင်းဆုံးဆက်ပြမယ်ဆိုပြီးတော့ကျွန်တော်တို့ဆက်လာတော့ဒီဘက်မှာပြန်ခဲ့ပါတယ်အဲ့လိုပဲမေတ္တာထားလို့ကျွန်တော်တို့ဒီနေ့ဒုတိယစီကြခဲ့ပါတယ်ကျွန်မအားရပါတယ်ဒီနေ့ကျွန်တော်ရဲ့တငယ်ချင်းအများကြီးကျွန်တော်တငယ်ချင်းကျွန်တော်ညီမောင်မအားလုံးဒီအလုပ်ကြီးညာတာလောကမှာအဲတရှင်မှုတွေထပ်ပေါက်မှုတွေရရှိမှတော့ထင်ပါတယ်အတူတူကြမယ်ဆိုရင်တော့